Hi, alam memang lama kan? Jangan orang ye, Big Boss, Reaction Channel ni jual lagi kan? Ini agaklah seti ye. Nampaknya terdini depan ni ni mana? Terdini ni ayam hodoh mana? Di zaman itu petar ye, di sialan juga ye biru ye. Nampaknya mana? Di kiri kan? Di ni depan sah, depan tu mampir pihak ye. Terdini tu suvi sah biru final mana? Jangan orang tu tuan mah cila mana? Yamakacara, langit dan jaga, asyik ya kuat ji, sore zakaji ku. Cicak yang ni jadi, sesiapa mah main online ni, sendiri ya kuat jika piudu piade tuju tujuan pih ni jadi, nausat tuju piule mudi karo. Di depan tema le, oh cuci pihke cara bobya. Takaroh video ni arung dia tak? Sesiapa mah main online ni, jumpa seosu tetaie, sendiri ya kuat jadi mah. Lasu mio yo, terus ya tadi ya, cizong sore yamka taisi tanah jogjiba macia babu sobi. Biang lain biang zari nyinge jabi ma aku dah belu ma nyemiare so, zaman kaji jadi abis suragu yenta susu ni lakukan laya biar nama be, seta lobby dunia seta tukan ni duri ye show jaga cimaro, zaman kaji ada lomnya dengan iha online terkuen biar biar se on topo laja dora bobia, depan malay, MND takkan ni jumpa sekarang si baga yang si jodoh matuat de zaman kaji muha bojo sote. Bermuncul tanjau, bermuncul nyomin twist so di dulu. Asyik panzi jamitare double ni ku cap ya lagi dah dulu. Jamak tanjau setanah jauh dega. Setarui ne setar mita zubi bawe. Lampu town lantai cara dulu. Apan kaya dah dulu. Susu bang jauh lelang jauh sihir de sure acang guba. MNDEE ga jauh tan find ini degu. Pop ya lagi dah dulu. Apa? Dapat ka? Lasho jamak aku si ku dua bosu bilu lagi desa kongsi ya temu asyik sihir bermuncul angjo mo sure dugaale. Lasho meyau ke mabe tu ya sejongga jab jatuh ke kayaan ada cehi attack apa PRP dari jang sobi tu godu asosiyen tuarari halle double net kuat falaro. Yujo meya abu lo ne cuaje nai cua ni de seta lobby dune seta thaukan de dure ye yamaka jare lawmiya itan jaga asyongya kuaji sura zakaji gochenoru malu tanci ni yaro dabo biya dijare. Eri, show nama jaga jire ma. Lasho mugo balau male sobi. Dudu aku barai sore tai show taji go megu ni tau ni jare cai ma be. Ame si show nama kau zauji me online kuda. Megu ma top yo me sore atan le cayo. Seta lobby dene seta tau gane duriga. Dudu abaro api kaino me apya soro me sore megu ni tau biodo ma be sobi me online ke jabi me. Ha, degele tau biodo. Dulu tenggelam mahu pe, mian tu esok kain jenol pun ni dia jauh ni, sesuatu macam me orang ni, debya hongji ada, me mana mahu jauh anak tengen sura jauh anak ni sabi, dia ni nak lana kain ni alam ni, dulu go wayang ni baru, piba nengen tercuka, tolan ye terbego aku ni pe ni baru, drone ni yo shotai drone ni yo dulu go ini atau bi tak kain ni jauh baru sobi, kalleru ngu me ni tak ni dulu, sesuatu macam me orang ni. Turut dom jalu sesiapa aku poting, we makan ye be, holu luca, dilu luca ne, semua mata yau tetap bijo jalu be, bima dah luri sih, tak kompio bija, tak kapa bi ngomalalu raw, aw me yade ati, kayang gedan bi jo doa raw bo bia, adilu me online gal le me gun tuat bijo bijo, sedar lobby dunia sedar tau kene duriga, turut baru lasho mune yamakat jad doa aku, pian tak to me sobi. And JJ gaya gaya pun ni jadi cik mabe. Turu baga bata lalu lagi tu le suro. Tengah ngelom kain dah ne MNDA ego senjeng kengkuat sena biar buat di luya me sobi luwa satu bido gu nyonya lagi pada le biar ke mana yo suro piaja naga. Misal le kongsi le kene bi pite sendiri taji ye gawang sesiapa mah me orang ni acam pas osu tetai dongaroh. Dulu ye, memang nengah mata dia, jisong sura, yamaka tanya si tanah jodih jauh sungguh ada di, tapi mai we show ni muzi go, jijai insan layar ada cima be, ha, tapi ka, yang ni terlalu ni, jijai kena ni ya, tolan ini terpangsu dulu ye, awmian mubi karo, si show nama jaga ka jekete, kolong ye lese yoshi asa, lasho yen se sura zakaji go, biang jai jaro me cini di, tapi mai we awmaji apa? Macam tenda bibe pita bobia. Tanya kan, ya nama yo lese kane kau tahu pegu ni apa yang bukanya re? Memang kan daru itu kan? Tengah bay muda nasi ngaya ku sekarang sih kan?
စစ်မှုထမ်းဆောင်ရမယ်ဆိုပြီးအတိအဓမ္မဖန်ဆီးခေါ်ဆောင်သွားတယ်လို့ကော့တောင်မြို့ကန်တွေကပြောပါတယ်ဒီတိုင်းပဲဒီတိုင်းပဲဒီတိုင်းပေါ့ဒီတိုင်းပေါ့ထိုင်းကပြောရတယ်နဲ့ကျော်ပိုင်ကန်ဒီမန်ကွာပြင်ပြမယ်လို့ပြောရှင်ပြောင်းသွားကိုလေးရောဘာဖြစ်လဲသူ့ရဲ့ဖောက်ခဲအောင်ဘာလို့ယုံပါလဲဆိုတော့ဘာလို့ယုံအောင်စောင်းတော်သားထုတ်လို့ပါလဲရောနေအခုချိန်ကြာဆုံးနေစစ်တပ်ကိုကျွန်တော်ကြည့်နေရလူငယ်ရဲ့အင်အားကြီးဆောင်တယ်အဲဒါကြောင့်ဒီစစ်မှုရဲ့ဥပဒေစတဲ့တွေကကျွန်တော်ပြောတယ်ဒီစစ်တပ်ကိုရအောင်ရှောင်ပါမရှောင်လို့ရတော့လေဘလို့ဖြစ်မလဲဆိုတာဟဲ့လားဘလို့ဖြစ်မလဲဆိုတာနော်တီးဖို့များတယ်တီးမစစ်တပ်တဲ့ရောက်ရင်တီးမတီးမတီးမကျွန်တော်ထထခါပြောတယ်စစ်တပ်တဲ့ရောက်ရင်တီးမတီးမတီးမဟုတ်နော်ဘာလို့တီးမလဲဆိုဘယ်နေရာမှာမှစစ်မနိုင်တော့ဘူးအစစ်မှုဌာနတဲ့သူတွေအခုတိုက်ပွဲမှာတီးတိုင်းအများကြီးဖြစ်နေပြီတိလားအများကြီးဖြစ်နေပြီကျွန်တော်ပြည်သူရင်ဝင်ဆိုလာပြီးတော့အဲ့လိုခိုးလုံလာတဲ့သူတွေဆိုအသက်ရှင်နေတော်လိုင်းတက်ဖွဲ့တွေပြန်ပို့ပေးရကျွန်တော်အများကြီးတိလားလုတ်ပေးနေတာတကယ်ရအောင်ရုံးထွက်နိုင်တဲ့သူတွေကျွန်တော်အများကြီးကယ်ပေးနိုင်တယ်တိလားအဲ့တော့ထွက်ဖို့လုတ်ပါထွက်ပါထွက်ပါထွက်ပါလို့ပြောပြောတာရအောင်ရှောင်ရအောင်ရှောင်ရအောင်ရှောင်တိလားစဉ်းဥလည်းနဲ့မရဘူးဆိုရင်အမတေးမှာတကယ်တေးမှာပြောလို့ give me strength and army ဘာညာဆိုပြီးတော့မှအခုကျတော့မလို့ရတာဘာမှမရှိဘူးဆိုပြီးတော့လုံရတာလည်းဘာမှမရှိဘူးမင်းအောင်လိုက်ဟိုသူခွေးတွေပြန်ကိုက်နေချင်းမင်းလာပေါ့ like review မှာကြိုးဆိုပါဒီနေ့တော့ယောက်ျားဖာယောက်ျားဖာတယ်မျက်နှာမဲညနာကညနာကဝက်ခောက်လိုပဲအစီတရည်ရည်နေတတိလုံးဝမရှိလာစွာတော့ဖင်နဲ့ပါဇက်နဲ့မားနေတဲ့ဇော်ဖုံးဟင်းအကြောင်းတူကြည့်ကြမှာဖြစ်ပါသူကတော့နေ့လေကဗီဒီယိုတဲမှာမလေးသူပြင်ဦးတွင်ကိုပြန်ရောက်ပါပြီတဲ့ဆိုစိုက်ကယ်တွေကားတွေစီတန်းစီနေတာတွေသူရိုက်ပြန်တယောက်ပြေးဇော်ဖုံးတွေပြေးတာနော်ပြင်ဦးတွင်ရောက်ပြေးတာနော်အေးငါအဲ့ဒါပဲပြောကဲဘလို့ဒီဥမလဲပေါ့နော်အချင်းချင်းပြန်ကြိုက်ပြီးတော့မန်ဆောင်နေပြီဖြစ်တဲ့ဟတ်စစ်တဲ့စခွက်လူဝဲအကြောင်းလေသမွင်ပြောတာပါလေအဲ့တော့ပါပဲပြီပြီဒီတစ်ခေါက်တော့ခွမသေးလေးကိုတစ်ချက်လောက်ကြည့်ကြည့်အောင်နိုင်ငံနဲ့လူမျိုးချစ်တဲ့ဒိုင်းလူပြည်သားတွေပြီးလို့ရုပ်ကမူးနေတယ်ရုပ်အယတမားရုပ်အဲ့ကောင်မူးယူးနေတယ်ကောင်မရှိရင်တမရိုချစ်တဲ့တမရိုအားပေးထောက်ခံတဲ့ပြည်သူလူထုတွေပြီးရင်အေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုတွေပြီးအမှန်တရားပတ်တော်သားတွေဓမ္မအာရမကိုခွဲခြားနိုင်တဲ့လူတွေเนาะကျွန်တော်ကပျောက်သွားတာမဟုတ်ဘူးကျွန်တော်ပြောပြမယ်ပြေးသွားတာဖတ်ပြေးတာကျွန်တော်နေတာကပြည်ဦးလင်မှာเนาะညတတိရှိလိမ့်စာပြောတဲ့အောင်မင်းလိမ့်စာတော့ငါတို့ရတာရယ်เนาะအဲ့ဒီအောင်တော့သွားရှာတယ်เนาะမင်းအိမ်တကားပိတ်ထားတဲ့အိမ်တိုင်ပဲတွေ့တယ်မင်းအိမ်ဟုံးမဟုတ်ငါတို့အတီးပြုတ်နေတယ်ကျွန်ပြုံးလင်းမှနေတယ်နေပြီးတော့မှတက်ဒီ MND ကိုကန့်ပလောင်နေအရေးချုံဝရီဒီကောင်နေကိုရှုံးချပွဲအတွက်ကျွန်တော်ကိုနောင်တော်လေးတို့နော်ကိုကျော်စိုးဦးတို့ကနော်အတိုင်းပြည်နိုင်ငံရေးအတွက်နိုင်ငံရေးအတွက်အခုလက်ရှိဖြစ်နေတဲ့အခြေအနေကိုဆွေးနွေးနေတဲ့လူတွေရှိတယ်အောက်မှာနော်ကျွန်တော်ကအဲ့အရာဘာကြောင့်ဖြစ်ပေါ်လာလဲဆိုတာတဲ့ပြောရင်အစိုးရကြောင့်เนาะအစိုးရကြောင့်လုံရမယ့်အလုပ်တွေသူတို့မလုပ်လို့เนาะအခုဆရာတော်ဦးရသူတို့ပါလို့ဆိုထွက်ပြောလာပြီเนาะဘုမေအောင်လိုက်ဟုတ်သောဘွေเนาะနိုင်ငံတော်နတ်ဆက်ကဝန်ကြီးယာယီသမရသမရောကာဝေးဦးစီးချုပ်เนาะအနာထိန်းထားတဲ့ပေါ့နော်နိုင်ငံကောင်းဆောင်ကိုပြောလာပြီဟုတ်တယ်လူမဲ့ဆိုရင်လည်းလူလိုက်ဟုတ်တယ်မလားဒါပေမဲ့ကျွန်တော်တို့ကြားထားတာမန္တလေးတောင်မှအဲ့လိုမျိုးပေါ့နော်တိုက်ကြမယ်ခိုက်ကြမယ်နော်အဲတချို့ကအခွန်မဲ့ကြံရပြီဆိုတဲ့ပုံစံမျိုးတစ်ဖက်ကနော်အဲ့လိုတွေတော့မလုပ်ကြပါနဲ့နော်ဒိုင်းမျိုးချစ်တဲ့နိုင်ငံကိုချစ်တဲ့လူမျိုးကိုချစ်တဲ့ဆိုရင်တော့တက်မလို့ဆိုတာကျွန်တော်တို့ကပြောတာမလုပ်နိုင်ဘူးလားတမရောမလုပ်နိုင်တာဘာရှိမှာလက်ရှိဒီစင်ဆိုတမရောကမီးရှို့နိုင်တယ်လူတတ်နိုင်တယ်အကုန်လုံနိုင်တယ်ဗျာခင်ဗျားတို့ကမရှက်ဘူးဗျာကျွန်တော်တို့ကရှက်တယ်ရှက်တယ်မင်းရှက်တတ်လို့လားဆိုဘောကေကျွန်တော်တို့ကအရှက်နဲ့လူလုံးတာ
နော်ခင်ဗျားတို့လက်နက်အင်အားနိုင်ငံတကာနိုင်ငံမှာပိုင်ဆိုင်နေတဲ့လူအင်အားနော်တက်မတော်ထောက်ခံဝင်ရနေတဲ့လူတွေကြံ့ခိုင်ရေးပါတီဆိုလေခင်ဗျားနဲတာမဟုတ်လူတွေရှိတယ်စစ်မှုထမ်းမယ်ဆိုတော့အကြက်ခိုင်ရအောင်အရင်ပြေးတာတိလာမပါရဲ့နော်တိုက်ဘာလို့မနိုင်ရမှာလဲခင်ဗျားတို့အကြောင်းတစ်ခုခုတော့ရှိနေတယ်ဒီနိုင်ငံရေးမယိုးသားဘူးနော်ကျွန်တော်ကသိတယ်ခင်ဗျားတို့ထင်ကြီးတစ်ခုနဲ့ပြောလိုက်ရင်ခင်ဗျားတို့ကအဖမ်းအောင်မှာဖမ်းမှာလဲကြောက်တယ်ပြောလဲပြောချင်တယ်မူးရလဲမူးနေစောဖို့ဟေးပပပပပခင်ဗျားတို့ခင်ဗျားတို့ဆဲနေတဲ့လူတွေဆိုဖမ်းမဖမ်းနိုင်ဘူးကျွန်တော်တို့လူတွေဒါလေတိုင်းပြည်ခြေစဲလူမျိုးခြေစဲခေါင်းဆောင်ပိုင်းတွေနိုင်ငံချင်းစိတ်ပြည်သူလူထုကိုချစ်စိတ်နေတာကျွန်တော်တို့ကပြောလိုက်ရင်ခင်ဗျားတို့ခံမှာဖမ်းမှာတည်တယ်ခင်ဗျားစစ်ကောင်းဆောင်တယောက်အနေနဲ့စစ်ပွဲတစ်ပွဲဆိုတာရှုံးစရာမလိုဘူးဗျာနော်ဒါဒီဇလန်းကဘယ်သူစားခဲ့တာလဲကိုကိုတိုင်စားခဲ့တာမလားအမ်ပြောတော့တိုင်းပြည်ကိုဟိုကြောင်ဆဲကြဖို့လက်တကန်းလိုမှာဆွဲတင်တယ်လို့ပါတယ်လို့စောက်စကားတွေကြီးကြီးလေးလေးတွေပြောတယ်ဟောမာလာပြောမာလာတော်ကြီးစောက်ရည်ပြောနေတယ်တော့အကြီးကျနာကြီးကျနာပြီးလို့ရှင်ဘာဘာအာဘာလဲခွေးဘာလဲစိတ်ကောင်းချက်ဝီစိတ်ကောင်းချက်ပြီးတော့ခွေးသားမရောင်းနေလို့ပြီးရင်ကျွန်တော်မလုံရဲတာဘာမှမရှိဘူးလို့အေးမာလာအဲမင်းကိုမင်းရဲ့ခွေးတွေပြန်ကြိုက်နေပြီကွာမာလာရပြီးရင်ဟိုဒရင်းမှန်ပညာကြီးကဗိုလ်ချုပ်စိုးမင်းထွန်းကလည်းဗာခလုတ်တစ်ချက်နှိမ့်လိုက်နေခင်ဗျားဘယ်အချိန်မှနှိမ့်မှာခင်ဗျားတို့မိသားစုတွေပါတော့ကခင်ဗျားနှိမ့်ချင်ရှိမှာမဟုတ်ဘူးနော်တော်ကြီးအဲ့တော့ဆက်တယ်နော်ရမခါကြီးကြာသွားရင်ဇော်ဘိုးရင်အသက်ခံမယ်လို့ပါတော့ဟုတ်လားပြောခဲ့တယ်ဒါမှန်တယ်လေဒါကျွန်တော်တို့ကယုံကြည်ခဲ့တယ်အစိုးရနဲ့တက်မတော်ယုံကြည်ခဲ့တယ်နော်ခင်ဗျားရမခါကအရှိမောက်တိုင်းစစ်တပ်နဲ့ကြောင့်နေဝန်းနေဆိုတာကခင်ဗျားတို့မှလာမပြောတဲ့ကျုပ်အဖေလည်းအဲရှမ်းပြည်နယ်မြောက်ပိုင်းတပိုင်းလုံးစစ်တိုက်တာလားနော်ဦးမင်းအောင်လိုက်ဒီဆိုဦးသိန်းစိန်ဒီဆိုဦးခင်ညွန်ဒီဆိုဘကိုးရုံးမနော်ရှမ်းတောင်မိုင်းကိုင်းလွယ်လွယ်အကုန်တိုက်တာလားမနိုင်ဘူးဆိုတော့ရှင်မရှိခဲ့ဘူးနော်အဲဟိုအရင်တည်းကဟမ်ပြောတော့ Kimmy Standard Army ဘာညာဆိုပြီးတော့မှအခုကျတော့မလုံရဲတာဘာမှမရှိဘူးဆိုပြီးတော့လုံရဲတာလည်းဘာမှမရှိဘူးမင်းအောင်လိုက်ဟိုသူခွေးတွေပြန်ကြိုက်နေချင်းမင်းအောင်လိုက်ဟိုဇော်ဘိုးလေးကြိုက်ချင်းဆိုတဲ့ခေါင်းစဉ်လေးပေးရင်ကောင်းမလားလောင်းလောင်းနေလောင်းနေဒါတော့ခင်ဗျားတို့မယိုးသားဘူးခင်ဗျားတို့တိုင်းပြည်ပေါ်မှာမလိမ်နဲ့မညာနဲ့အမှန်တမ်းကိုပြောခေါင်းဆောင်တောင်းနေထွက်ပြောကြည့်မင်းတို့ကြားပြန်နေတယ်ခင်ဗျားတို့ဒီပတ်သက်နေရလားဟုတ်လားဘယ်လိုမင်းအောင်လိုက်လဲမင်းအောင်လိုက်မင်းကြားပြန်နေတယ်ပတ်သက်နေရလားဇော်ဘိုးကြီးမေးပြီနော်အဲ့ဒါတော့မေးပြီနော်ဇော်ဘိုးတကယ်မေးပြီနော်မင်းအောင်လိုက်ကြားပြန်နေပတ်သက်နေရလားကြည့်ပြောတော်ဘုံကြီးမေးပြီဟမ်ကြားပြန်နေနဲ့ပတ်သက်လို့ဒီတရုတ်တွေကိုကျွန်တော်တို့ကနေပြီးပေးရမှာလားပြောလိုက်ပေးရမယ်ဆိုပေးလိုက်ပြာအပေးလိုက်ပြာကြားပြန်နေနဲ့ပတ်သက်လို့เนาะကျိုးတို့ကာဝယ်မယ်เนาะအားလုံးပတ်သက်ထားလို့မဖြစ်မနေမလို့တရုတ်ကိုပေးရတယ်ဆိုရင်ပေးလိုက်ပေးရွေးကောက်ပွဲအမြန်လို့เนาะတက်လာရဲ့သမရာပြောင်းလို့မတော်ကျိုးတို့အခုပြည်သူလူထုတွေတိုက်မယ်ဆိုလေပြည်သူလူထုတွေမပြောနဲ့ဗျာတက်မတော်ကစစ်သားတွေတော့မှလက်နက်ခရံအချိန်မီမရောက်ဘူးမိမောင်းချိုးပြက်တွေလူတိုင်းကြည့်တယ်အောက်မှာမှတ်ပြီလားရရောက်ပြီဟမ်မှတ်ပြီလားမပေါကူတော်တို့သွားမေးကြည့်ပြည်သူစစ်တွေနဲ့ဟိုးမှာမန္တလေးမှာကြီးကမပါဘူးအုတ်ထုတ်မပါဘူးနော်အဲ့တော့ကျတော့နိုင်ငံကောင်းဆောင်နေနေတဲ့ကဒီချင်းနေဒီချင်းကမျိုးอ่ะဒါတိုင်းပြည်တွေအရေးကြီးနေတဲ့အခြေအနေချင်းကမဟုတ်ဘူးလားဗျ။ဟမ်အေးမဟုတ်ဘူးလားကွာ။ရမကကြပြီအခုမှယူနန်းမှာရမကကြပြီတယ်ဝန်ကိုရမကကြီးကနော်ခမင်းချက်လုံနေတာဟမ်ယူနန်ကယူနန်တရုတ်အင်အား1000နဲ့ဝါအင်အား1000နဲ့အခုလာချိုးမှာမရှိတော့ဘူးလာချိုးမှာကကိုကန့်ရဲတွေကလက်ပတ်တွေနဲ့နော်ပြည်သူလူထုကိုလူသားတိုင်းအဖြစ်လို့ဘူးပြန်ခေါ်နေတာပြည်သူလူထုတွေသွားရင်လည်းခင်ဗျားတို့သိကြနော်ဟဲ့မင်းသွားရင်မင်းသိမှာပြည်သူလူထုကမပြောနဲ့မင်းရမခကြရင်အသိ
သွားတက်ခံမယ်ဆိုတော့ကောယောက်ျားဖားတယ်လားနော်ယောက်ျားဖားတယ်လားဖိနေပါစက်နဲ့မားတာလားမတတိမရှိဘူးလားဂရိမတီးဘူးလားကိုပါစက်ကထွက်တဲ့စကားကိုကိုတီအောင်မလုပ်နိုင်ဘူးတောင်ကြီးစောက်ကြိမ်တာပြောဘာမှသိပြန်ခေါ်နေတာဟိုကနော်တရှိတွေပါလှုပ်ပြီးတော့မှပြောပြောတောင်ရဲနိုင်ငံတော်အစိုးရကြည့်ကောင်းနေလားမသိဘူးပြန်တိုက်ဖို့စိတ်ကူးတစ်ခုမှမရှိဘူးလားကျွန်တော်မေးနေတာအရောမတိုက်နိုင်တော့ဘူးရှုံးတာသူတော့ပြေးရတော့မှခွေးကြက်ပြေးရတော့မှမင်းအောင်လိုက်တော့မင်းပါလေးစောက်ယူထားစိတ်ကူးရင်ပါလေးမျောလိုက်နေတာမင်းအောင်လိုက်ပြတော်ဘောရေဒီတော့မအောင်လို့ခင်ဗျားတို့စီရရမလို့မပြောပါဘူးမပြောပါဘူးဆိုပြီးတော့ခင်ဗျားတို့ပေးရတဲ့မျိုးတွေရမကတိုင်းတိုင်းလုံးကြသွားတာဗျာခင်နောင်ကျိုးကြောင်မဲ့ဒီပေါ်ကြည့်လိုက်အနေသားတွေဒီဥလိုဒီကနန်းမငြိမ်ဘူးဟိုမှာကြည့်လိုက်လာချိုးဒီလာချိုးတော်ပြည်မရယာဟမ်ဒါကူမှာကနန်းမငြိမ်ဘူးဒီအချိန်နေတီတော်မှာကျွန်တော်တို့ပြောတဲ့အင်အားတွေမရှိပါဘူးမရှိပါဘူးဟိုကလာတာအင်အားတောင်းနဲ့နော်ပြည်ဦးလင်းနဲ့မန္တလေးကိုထီးဆိုင်ဘက်ကအဖွဲ့စစ်ကြောင်း၃ကြောင်းအင်အား၄တောင်းလောက်ပါတယ်ပီဒီအက်တွေကဒီနေရာအနှံ့ကြားမှာဝိုင်းလာပြီးပြီဟိုကသဘောပေါက်လားနေရာနံပြားမှာဝိုင်းနာပြီးပြီဆိုတာမင်းသဘောပေါက်ရင်လွတ်အောင်ပြေးတော့။ကောင်းနေနီးပြူအပိုင်းဆိုင်ရာနဲ့လာလာနဲ့ရောက်တော့လည်းပြင်ဦးလင်းနဲ့မန္တလေးတခုခုတိုက်ပါပဲ။ရှင်းရော။ဟောလမ်းနေဖြတ်ပြစ်မှာအခုအချိန်မှာခမားတို့လောရမယ်အလုတ်ကရန်သူတပုံရှိတဲ့နေရာကိုတိုက်စစ်ဖွင့်ရမယ်။ပြီးတော့ရှိခမားအဲ့လမ်းနေမန္တလေးပြင်ဦးလင်းလမ်းပြည်တော်ဦးလမ်းမှာကြီးခမားတို့အခုလေချင်းကွဲတို့ဘာတို့မှနောင်ချိုမှဖြစ်သွားတော့ကအဘိုးရည်နဲ့ပြတ်သွားတာဒီလောက်ရုပ်ပြတ်တာအဲ့လမ်းကြောင်းမှာအကုန်စစ်ကြောင်းထိုးရရမှာတော့လူမရှိဘူးလားပြောကျွန်တော်ပြည်သူလူထုတွေကိုပြောသူတော်တော်ပြေးနေတယ်ကွာဆောက်ရည်တော့ပေါ်ဟေးတော့လက်လက်နဲ့ဆင်ပေးမိသားစုတွေအတန်းနဲ့ပုံရော့ထပ်ပေးထားမယ်ဟုတ်လားအဲ့လမ်းကြောင်းပြည်သူလူထုတွေတွားရလာရင်အဆင်ပြေအောင်စစ်ပွဲတွေပြင်ရအောင်ဆောက်အဲ့လမ်းကြောင်းလုံးလုံးကြီးတွေယူရမှာခမားတို့မားနေတယ်ခမားတို့စစ်သားတွေမှာဟုတ်ရလားလို့မေးချင်တာအချောက်ကြီးစစ်သားမို့အချောက်ကြီးကြောက်တာချီးမှာထွက်နေတဲ့ကောင်ကြီးရောက်ယုံလားသဘောကြီးနာစစ်ကောတိုက်ဘူးလားပြေးလားပြေးလားပြေးလားအပြေးစစ်ကောတိုက်ဘူးလားအဲမင်းရောက်လိုက်ဗျာအဲ့ကောင်မဖမ်းဘူးလားမသိဘူးငါလုံးမင်းရောက်လိုက်အောင်ဒဲဆော်ကောင်းတာဗျာအဲ့ဒါကြီးရောက်တော့ငါမင်းတို့ကောမင်းရောက်လိုက်ခမားခင်ဗျားခွေးတွေကတော့ပြကြိုက်နေပြီ။ဟမ်ပေးတာလားမန္တလေးကြီးပေးမှာလား။အဲပေးတာမဟုတ်တိတ်တာမသိလားမသိလားပေးမယ်ဆိုပေါ်ရင်ပြောလိုက်ပေါ့ဘာဖြစ်လို့ပေးတယ်ကွာလို့ပြီးပြန်ချမယ်ခင်ဗျားတို့လက်ထက်မှာခင်ဗျားတို့ကိစ္စတွေနဲ့ချမရရင်နောက်လက်ထက်မှာချမယ်စိတ်ကူးရှင်စိတ်ကူးရှင်နေရလားဒီတကစစ်တပ်ဆိုတဲ့စေအောင်စုစီရန်နေရာစစ်အာဏာရှင်စနစ်စစ်သုံးစစ်အမြင့်ဖြတ်မဲ့ပွဲခွားမသိလွတ်အောင်ပြေးနေမင်းတို့စစ်ဝါဒကိုထောက်ခံတဲ့ကောင်တွေကမထားဘူးခဏတော့ခုပြောရင်ပြည်သူနဲ့အတူတူရှင်တွဲပြည်သူနဲ့တန်သားတော်ဘာမှပြည်သူနဲ့လည်းလက်မတွဲဘူးငါတိငါတက်ငါလုံးအကုန်လုံးခင်ဗျားတို့ကတော်စုကြည်တဲ့တော်သိုးသေးတယ်ရှင်းလားဟမ်ခင်ဗျားတို့နိုင်ငံလူနိုင်ငံသားပြည်သူပြည်သားဘယ်လောက်စိတ်ဆင်းရဲသောကရောက်နေပြီလဲကျွန်တော်တို့တက်မတော်ကိုယုံကြည်အားကိုထောက်ခံတဲ့လူတွေဘလောက်ဂုံတိတ်ကတွေကြဆင်းသွားပြီလေ။ငကိုလေးကလည်းသောက်တိတ်ကတော့တပြားမှမရှိဘူးမမရနဲ့။ကျွန်တော်တို့သောက်ချက်မရှိဘူး။မင်းရောက်လိုက်ကသောက်ချက်မရှိဘူး။နော်သောက်ချက်မရှိဘူး။ကျွန်တော်တို့လူမျိုးတွေခဏနေပြီးတော့မှဟောပြောပေးလို့တာခဏတချက်မှမရဘူးနော်။အ9000တောင်းတော့ရရလို့ရမတိုက်တိုက်မင်းအဲ့ဒါတော့လာမလိမ့်နဲ့သူများတွေ9000ရတယ်မင်း1000တော့ရရလို့အဲ့လိုတော့မလိမ့်နဲ့တယောက်တယောက်ချင်းချင်းတက်ပြောလိုက်အောင်မယ်ချင်းလားချင်းလားကိုကကိုစီကုန်ခံပြီးတော့ယောက်ရှင်းလားဆိုတာလေလူမြတ်ကျော်စတိုင်ရောမင်းတို့မခိုးချနဲ့တောက်ချက်တော့ရှိနော်ကိုပိုင်ဟန်လေးပါလေလို့ကိုဟိုတယ်ကိုတဲပြီးတော့မှနိုင်ငံတော့တိုင်းပြီးတော့နိုင်ငံချင်းစိတ်တိုင်းပြီးချင်းစိတ်လူမျိုးချစ်တဲ့စိတ်နဲ့လာဟောတာနေပြီးတော့မှဟောပြောပေးလို့တကြက်ရတယ်လို့ဇော်ဘုန်းရောဘလောက်ပေးရမှလီးနဲ့တက်ထိုးပလိုက်မယ်ယောက်ပေးရတယ်မလို့ယောက်1000-2000တော့လေငါသောတော့ယူရတယ်မင်းတို့ဝေစုခွဲတယ်ရောမင်းအဲ့လိုအဲ့လိုရောရောမင်းမလိမ့်နဲ့မလိမ့်နဲ့ငါသိတယ်မင်းတစ်တွေခိုးတာတော့ပတ်စံနေတော့သွားနိုင်တယ်ဆိုတာငါတို့သိတယ်ဒါမဲ့မင်းရတယ်အဲ့ပွဲမှာနောင်တော်လေးရဲ့မင်းရတယောက်တော့ခွဲတယ်လို့ကြားတယ်မလိမ့်နဲ့မလိမ့်နဲ့ရှင်းတယ်နော်ကိုတော်လေးလို့မေးကြည့်လိုက်ပေါ့ပေါ့
နော်ခံပြင်းလို့အားရပါအဲ့တော့ပြင်းဦးလေရနေငါ့ကိုပြေးပြီတဲ့ဘဲမှမပြေးဘူးငါပြင်းဦးလေမှာရှိတယ်တေသာရောတေသာရောနော်အေးပြင်းဦးလေရတက်တယ်အကုန်လုံးဇော်ဘိုးကြီးကိုမြေလန်ရှာပြီးမြို့လေကောင်မှာကားစင်တင်ပါလို့ပြောကျင်ပါတယ်မင်းတို့လာခဲ့ပြင်းဦးလေကိုဟုတ်ပြီလာတိုက်ကြိုက်နော်ငါလည်းမပြေဘူးအေးဟုတ်ကဲ့ငါတည်တယ်တည်မင်းတို့လည်းတည်ပဲအေးဟုတ်တယ်မလားတိုက်နော်အေးဟုတ်အဲ့တော့ကျွန်တော်သတင်းတွေမတင်ဘူးဆိုတာဗျာမကကြာသွားတဲ့အချိန်မှာကျွန်တော်တော်တော်လေးကိုနာကျင်ရတယ်ခံစားရတယ်ကျွန်တော်တို့တိုင်းမှုအစင်းလေးတောင်မှဒီလိုစစ်တိုင်းမှုစစ်တောင်မှဒီလိုဖြစ်သွားတယ်ဆိုတော့ကျွန်တော်လည်းခံစားရတာပဲကျွန်တော်နှလုံးသားနဲ့လေနိုင်ငံတော်တကယ်ချစ်တာလေအံဆောင်ပြီးချစ်တာမဟုတ်ဘူးအားရတော့မလို့ကျွန်တော်သတင်းတွေရှိတယ်သတင်းတွေပေးနေတယ်ကျွန်တော်ပြောတော့တာနော်မလုပ်တော့လို့ဒါမှမဟုတ်ကျွန်တော်ပြန်ပြောအောင်မှလုပ်အောင်မှနော်မာကြီးအများဆုံးငြိမ်းချမ်းပါစေတော့ဘောဟေးတော့ဘောဟေးမင်းဘောကမင်းတွေ့တာကွာမင်းဘောကမင်းတွေ့တာမင်းဘောကမင်းတွေ့တာနော်နားလေငါမင်းတရင်တွေရှိတယ်တရင်တွေပေးနေတယ်ကျွန်တော်ပြောတော့တာနော်မလုပ်တော့လို့ဒါမှမဟုတ်ကျွန်တော်ပြန်ပြောအောင်မှလုပ်အောင်မှနော်မာကြီးအများဆုံးငြိမ်းချမ်းကဲဇော်ဘိုးကြီးတကောင်တော့ငိုတန်ပါကြီးနဲ့ကျွန်တော်တွေကတော့လူကြီးမင်းတို့ပဲပြောခဲ့ပါဗီဒီယိုကရှင်းပါဆိုကျွန်တော်အခြေအနေမချဲ့တော့ဘူးပြင်းဦးလေးကိုတိတ်ပြီးဇော်ဘိုးကြီးကိုကားစင်တင်မယ်ဟဲ့လို့ပြေးကြော်လိုက်တာဒီနေ့တော့ဒီတော့အားလုံးကျေးဇူးတင်